မမတို့ကဒါလက်ကြိုက်တော့မယ်လက်ကြိုက်တော့မယ်ချိန်မှာမမဒါနှစ်ဖက်လုံးတစ်ခါလဲကြိုက်မှာနော်တစ်ခါလဲကြိုက်မှာဆိုတော့ဒီတွင်းနဲ့အလှဒီတွင်းနဲ့အလှနဲ့မျက်နှာချင်းဆိုင်မယ်ဒီမလှနဲ့ဒီဘက်ကမလှနဲ့မျက်နှာချင်းဆိုင်ထပ်မယ်ဆိုရင်လည်းရတယ်နော်ဒါမမအလှနဲ့မျက်နှာချင်းဆိုင်ထပ်မယ်ထပ်တက်ပြီးတော့ဒီမှာအတွင်းနဲ့အစာမနေခဲ့ရအတွင်းနဲ့ခောက်တွင်းနဲ့တစ်ဖက်ကမနေခဲ့အောင်လို့ဒီလိုလေးပြန့်နေအောင်ဒီအလဲလေးမှာဖြန့်မယ်ဖြန့်ပြီးတော့ကိုလိုချင်တဲ့လောက်ကိုခောက်ကိုလိုချင်တဲ့လောက်ကသူ့ရဲ့လက်ကဘယ်လောက်ရှိခဲ့လဲဆိုတော့1660ရှိရ1660ကိုတော့890ရှိရ890ကိုဒီလိုတိုင်းခဲ့မယ်နော်890ဆို6လက်မထားရတော့ကွယ်နော်6လက်မဒီကနေလဲ6လက်မရအောင်တိုင်းမယ်ဒီကိုလိုချင်တဲ့အရှည်လောက်ထိ6လက်မရအောင်တိုင်းမယ်နော်ဒီအတွင်းထဲကတစ်ခေါက်ကလည်းဂျားထဲမှာလွတ်မသွားအောင်လို့ဒီလိုလေးစမ်းကြည့်မယ်နော်ရပြီဆိုရင်ဒီမှာ6လက်မထားပါတော့ဒီမှာ6လက်မပြီးမှကိုလိုချင်လောက်ဒီမှာအပေါက်တွေလည်းပါတယ်ဆိုတော့ဖယ်ရမှာဆိုတော့ပြီးမှကိုလိုချင်တဲ့လောက်ကိုပြန်တွက်မယ်နော်ကိုလိုချင်တဲ့လောက်ပြန်တွက်မယ်ဆိုတော့မတို့ကဒီမှာသူ့ရဲ့လက်အရှိက12ခွဲရှိတယ်12ခွဲရှိရဲဆိုတော့မကဒီကနေယူလိုက်မယ်ချုပ်စာနဲ့ဆိုတော့73ခွဲပေါ့နော်ဒီချီကနေယူလိုက်မယ်နော်အဲ့မှာဒီဘက်မှာတစ်ခါလဲပိုးနေအောင်လုပ်မယ်နော်ဒီမှာအောက်ကဒီအနားလေးဖွားနေရမနီရကြမလို့မခုနမြင်းတစ်ချောင်းတားလိုက်တယ်တားပြီးတော့ဒီမှာ73ခွဲလိုချင်တဲ့အရှိက12ခွဲအောက်ကတလက်မခောက်မှနဲ့ဆိုတော့73ခွဲဒီကနေလဲ73ခွဲမှတ်နော်ပြီးရင်ဒီမှာမြင်းလေးတားလိုက်နော်ပြီးရင်ဒီကနေဘယ်နှလက်မလိုချင်အောင်လက်အကျယ်ကတချမ်းစာပဲလေနော်တချမ်းစာဆို890ဆိုတော့ဒီလိုမျိုးလေးမှတ်မယ်နော်890ဒီကနေလဲ890မှတ်မယ်နော်ပြီးရင်ဒီဘက်ကလက်အဝိုက်ထားမလားဒီဘက်ကလက်အဝိုက်ထားမလားထားချင်တဲ့ဘက်ကထားလို့ရမဒီဘက်ကလက်အဝိုက်လေးထားမယ်လက်အဝိုက်လေးထားမယ်ဆိုတော့ဒီမှာခုနတားထားတဲ့မြင်းကနေအောက်ကို၄ခွဲချမယ်ဒါကရိုးရိုးလက်မှုလို့၄ခွဲချတာလက်ဖောင်းဆိုရင်6လက်မချမယ်နော်ဒါကမရိုးရိုးလက်ဆိုတော့၄ခွဲပြီးရင်ဒီဘက်က890နဲ့အဲ့နေရာလေးကိုဒီမှာမှတ်လိုက်မယ်မှတ်ပြီးရင်ဒီကနေလက်ပုံလေးဝိုက်နော်ဒီလိုလေးနော်လက်ပုံလေးဝိုက်မယ်ပြီးရင်အောက်အဖျားကဘယ်လောက်ရှိလဲဆိုတော့ဒီလက်ရဲ့ပတ်လေက12ရှိရဆိုတော့ဒါတချမ်းစာပဲကြိုက်နေတာဆိုတချမ်းစာပဲပုံချမယ်အဲ့တော့တချမ်းစာက6လက်မပြီးရင်တလက်မချုပ်စာပေါင်းရမယ်9လက်မနော်9လက်မပြီးရင်ဒီထက်ကနေထက်ကိုတလက်မလေးတက်မယ်ဘာလို့တက်လဲဆိုတော့မတို့အောက်ကတလက်မခောက်မှာမလို့နော်ဒီက9လက်မရဲ့တလက်မလေးရဲ့ဒီမှာအမှတ်ကလေးမှတ်လိုက်မယ်ပြီးရင်ဒီအထက်က၄ခွဲချထားတဲ့အမှတ်ကလေးနဲ့ဒီလိုလေးဆက်လိုက်နော်ပြီးရင်ဒီမှာဒီဘက်ကထောင်ချုံလေးချွန်လိုက်မယ်ဘာလို့လဲဆိုတော့ဒီလိုခောက်လိုက်လို့ရှိရင်ဒီဟာလေးနဲ့အညီဖြစ်သွားအောင်လို့နော်ပြီးရင်ဒီကလက်အဝိုက်လေးကြိုက်မယ်နော်တခြားကိုဝိုက်ထားတဲ့အဝိုက်တိုင်းမြင်အောင်ကြိုက်မယ်ဆိုလို့ရှိရင်ပေကွေးလေးနဲ့ခရံလေးနဲ့ကြိုက်မယ်မတော့ဒါဒီတိုင်းပဲကြိုက်လိုက်တော့မယ်နော်ကြိုက်နေကြဖြစ်နေပြီဆိုတော့လေနော်ဝိုက်ကြီးကြီးနေရတဲ့ပို့ကိုထပ်ဝိုက်ပြီးတော့ပြင်ကြိုက်လို့ရတယ်နော်ကိုလက်ပေါ်မှာမူတည်နော်ပြီးရင်ဒီမှာတောင်းချုံပြီးရင်ဒီမှာအလဲလေးတောက်ခဲ့မယ်နော်လက်တက်တဲ့ချိန်ကျရင်အလဲမှတ်ရမှာဆိုတော့လေနော်ပြီးရင်ဒါမမတို့ကခုနအတွင်းထဲကလှကျင်ထားခဲ့တာဆိုတော့ဒီဘက်ကမလှဒီဘက်ကမလှလေနော်အပြင်ဘက်တွေကမလှနဲ့ဒီအတွင်းထဲကအလှနဲ့ဖြစ်သွားတယ်လေနော်အချင်းတော့ဒါဆိုရင်လက်ကြိုက်တာလေးလည်းပြီးသွားပါပြီအဲဆိုရင်ကြိုက်တာကုန်ပြီးသွားပြီခုနစတစ်ပါလေးတွေကိုဒီရဲ့အစနဲ့မေးဘူးကတ်မယ်ပြီးရင်ဒီအောက်ဖျားလေးတွေကိုကင်းချလိုက်မယ်တလက်မခောက်မယ်အင်ကြီးကိုယ်ရဲ့ဘိုင်းကတောက်ကလေးတွေထိုးမယ်အောက်ကတလက်မခောက်မယ်နော်အားရတော့မမချုပ်မပြတော့ဘူးအရင်ဗီဒီယိုတွေမှာပြန်ကြည့်လိုက်ပါတော့နော်